Okay ဒီနေ့ဗီဒီယိုမှာတော့ကျွန်တော်အခုပြထားလို့မျိုး AI ပုံလေးတွေပါဝင်တဲ့ကျွန်တော်တို့ရဲ့ social media account profile လေးတွေကိုဖုန်းနဲ့ပဲလွယ်လွယ်ကူဘယ်လိုမလုပ်ရမလဲဆိုတော့ကျွန်တော် share လုပ်ပေးပါမယ် Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel လေးကနေပြီးတော့ပြန်နေကြိုးပါတယ်ထုံးစံတိုင်းပဲကျွန်တော်တို့မတွေ့တာနည်းနည်းလေးကြာသွားပြီပေါ့ဒီတစ်ခါတော့နည်းနည်းလေးပဲကြာတာပါကျွန်တော်ရင်နောက်ဆုံးဗီဒီယိုတင်ခဲ့တာကကျွန်တော် November 19ကိုကျွန်တော် Christmas ဆိုတော့တလခွဲတော့ပေါ့နော်တလကြော်တော့ကြာသွားပြီပေါ့ကျွန်တော်ဗီဒီယိုရေမလုပ်ဖြစ်တာအဲ့ဒါဘာလို့မလုပ်ဖြစ်တာလဲဆိုတော့ကျွန်တော်ခီးတွေသွားတယ်ကျွန်တော်အလုပ်ကိစ္စပါဗျာကျွန်တော်အလုပ်ကိစ္စခီးတွေသွားတယ်ဒီမှာလည်းကျွန်တော် project လေးတွေအဲ့ဒီဘက်ကိုလည်းဦးစားပေးလုပ်နေရတော့ဒီဗီဒီယိုတွေဘက်ကိုမလှည့်နိုင်ဘူးပေါ့ဗျာ YouTube ဗီဒီယိုတွေကိုကျွန်တော်2024မှာပဲပြန်ပြီးလုပ်တော့မယ်ဆိုပြီးတော့စဉ်းစားထားပေမဲ့ကျွန်တော်တယောက်ကလာမေးရလေးရှိရပေါ့ဗျာကျွန်တော်တင်ထားတဲ့ပုံလေးတွေတွေ့ပြီးတော့အဲ့ဒီပုံလေးကဘယ်လိုမလုပ်တာလဲပေါ့နော်အဲ့လိုမေးခွန်းလေးရှိတော့ဒါလေးကလည်းလောလော Google လေးမို့လို့ကျွန်တော်အခုလည်းခြေလေးနည်းနည်းရတာနဲ့ဒါလေးကိုကျွန်တော်ပြပြပေးမယ်ပေါ့ဗျာOkay ဒီနေ့ဗီဒီယိုမှာတော့ကျွန်တော်အခုပြထားလို့မျိုး AI ပုံလေးတွေပါဝင်တဲ့ကျွန်တော်တို့ရဲ့ social media account profile လေးတွေကိုဖုန်းနဲ့ပဲလွယ်လွယ်ကူဘယ်လိုမလုပ်ရမလဲဆိုတော့ကျွန်တော် share လုပ်ပေးပါမယ်ဒီလိုပုံလေးတွေကကျွန်တော် AI ကိုအသုံးပြုပြီးတော့ဖုန်းနဲ့ပဲလွယ်လွယ်ကူလုပ်လို့ရတယ် application လေးတစ်ခုပဲလုပ်မယ်အဲ့ဒီ application လေးကကျွန်တော်ဒီမှာပြထားတဲ့ Bay AI ဆိုတဲ့ application လေးပါအဲ့ဒီ application လေးရဲ့ link ကိုလည်းကျွန်တော်ဒီ video ရဲ့ description ထဲမှာကျွန်တော်ထည့်ထားပေးမယ်ကျွန်တော် Play Store ရဲ့ App Store တွေမှာလည်းလွယ်လွယ်ကူရှာပြီးတော့ download ရပါတယ်ဒီ AI feature လေးကိုအသုံးပြုဖို့အတွက်ကျွန်တော်တို့က Microsoft account လုပ်ပါမယ် Microsoft account ကိုလည်းဒီ application ထဲမှာလွယ်လွယ်ကူဖွင့်လို့ရပါတယ် Okay ကျွန်တော်တို့က account ဖွင့်ဖို့အတွက်ဘယ်ဘက်တောင်မှလူပုံစံလေးကိုနှိပ်လိုက်ပါအပေါ် tab to sign ကိုနှိပ်မယ် Microsoft account ဖွင့်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့ Microsoft account ဘေးနာက sign ကိုနှိပ်မယ်ကျွန်တော်တို့မှာ Microsoft account ရှိပြီးသားဆိုရင်ဒီမှာတန်းပြီးတော့ sign လုပ်လို့ရပါပဲတကယ်လို့ကို့မှာ Microsoft account မရှိသေးဘူးဆိုရင်ဒီက create one ကိုနှိပ်ပြီးတော့ကျွန်တော် account ဖွင့်ရပါမယ် Microsoft account ဖွင့်ဖို့အတွက်ကျွန်တော်တို့မှာ Gmail account တစ်ခုရှိဖို့တော့လိုပါတယ် Okay အဲ့တော့ကျွန်တော်တို့ရဲ့ရှိပြီးသား Gmail ကိုကျွန်တော်ဒီမှာထည့်မယ်ဒီနေရာမှာကျွန်တော်တို့အသုံးပြုခြင်းနဲ့ password ကိုပေးလိုက်ပါ List ကိုဆက်နေမယ်ဒီနေရာမှာကျွန်တော်တို့ရဲ့နာမည်အရှိစလုံးရေးပါအဲ့တော့နောက်စလုံးမှာ List ကိုပဲဆက်နေမယ်ဒီနေရာမှာကျွန်တော်တို့ရဲ့ country region မှာကျွန်တော်မြန်မာပဲထားမယ်အောက်က birth date မှာကျွန်တော်တို့ရဲ့မွေးနေ့ကိုထားပါမယ် Okay ပြီးပြီဆိုတော့ကျွန်တော် next ကိုနှိပ်မယ်ကိုယ့်ရဲ့ email တွေကိုသူက verification code ပို့ပေးပါလိမ့်မယ်အခုဆိုကျွန်တော် Microsoft account နဲ့ဝင်ပြီးသွားပြီအဲ့တော့ကျွန်တော်ကပုံလေးကိုစပြီးတော့ဖန်တီးပါတော့မယ်အဲ့အတွက် F ကိုနှိပ်မယ်ဒီညာဘက်တောင်အောက်ခြေမှာရှိတဲ့ F ကိုနှိပ်မယ်အပေါ်နဲ့ဆွဲတင်လိုက်မယ်ဆိုရင် image creator ဆိုတာတွေ့လိမ့်မယ်ဒီ Explorer ဆိုတဲ့ tool ထဲမှာပဲပေါ့နော် image creator ကိုနှိပ်မယ်ဒီနေရာမှာကျွန်တော်တို့လိုချင်တဲ့ prompt ကိုရိုက်ထည့်ရမှာပေါ့ဗျာအဲ့မှာထည့်ရမယ့် prompt တွေကိုလည်းကျွန်တော်ဒီ video ရဲ့ description မှာကျွန်တော်ပေးထားပေးမယ်ကျွန်တော် main ကလေးဆိုရင်ဘယ် prompt ထည့်ယောက်ျားလေးဆိုရင်ဘယ် prompt ထည့်ပါဗျာကျွန်တော်ဖွေးထားပေးမယ် Okay အရင်ဆုံးကျွန်တော်တို့က main ကလေးပုံနဲ့ကျွန်တော်စပြီးတော့လုပ်ပြပေးမယ်ကျွန်တော် description မှာပေးထားတဲ့စာလေးကိုကူးပြီးတော့ကျွန်တော်ဒီမှာထည့်လိုက်ပါဒါဆိုရင်တော့ AI ကနေပြီးတော့ကျွန်တော်ရဲ့ပုံလေးတွေကိုဖန်တီးပေးနေပါပြီ Okay ဒီမှာပုံလေးရပါပြီဒီ Facebook ရဲ့ဒီမှာနာမည်ပေါ့ကျွန်တော်အခုလောလောဆယ်ရေးထားတာကျွန်တော်မိုးဝက်ဒီဆိုရေးထားတယ်အဲ့နာမည်လေးကဘယ်မှာပြောင်းအောင်လဲဆိုတော့ကျွန်တော်ရေးပေးထားတဲ့ prompt ကိုကူးလိုက်ပြီးရင်ကျွန်တော်ဒီထဲမှာရှိတယ်ဒီမှာ a user name မိုးဝက်ဒီဆိုတဲ့နေရာမှာကိုထားခြင်းနဲ့ကိုယ့်ရဲ့နာမည်ပေါ့ဗျာအဲ့နာမည်ကိုထည့်လိုက်အဲ့ဆိုရင်ကျွန်တော်တို့ဒီနေရာမှာကိုယ့်ရဲ့နာမည်ရတယ်ဒီပုံမှာလည်းကိုစိတ်ကြိုက်စာသားတွေပြင်ပြီးတော့ကျွန်တော်တို့ထည့်လို့ရပါသေးတယ် Okay ကျွန်တော်ဒီပုံလေးရပြီဆိုရင် save မယ်ဆိုရင်ကျွန်တော်ပုံလေးကိုထောက်လိုက်ဒီဘက်ကစလေး30ကိုနှိပ်လိုက်နှိပ်ပြီးတော့ဒီမှာ download ကိုနှိပ်လိုက်ရင်ကျွန်တော်ရဲ့ပုံလေးရပါပြီ Okay ဒါတော့ main ကလေးပုံပေါ့ယောက်ျားလေးပုံကိုကျွန်တော်လုပ်ပြပေးမယ်ယောက်ျားလေးပုံနဲ့အဲ့တိုင်းပဲကျွန်တော်တို့ဒီနေရာမှာကျွန်တော်ပေးထားတဲ့စာတွေကူးထည့်ပေးလိုက်ပေါ့အဲ့ကျွန်တော်ပြဖြတ်လိုက်ဦးမယ်Okay ဒီမှာဆိုရင်လည်းရေးထားတဲ့စာရဲထဲမှာကျွန်တော်ရဲ့ဒီမှာ user name စုခတ်လို့ကျွန်တော်ရေးထားတယ်အဲ့နေရာမှာကိုယ့်ရဲ့နာမည်ကိုပြောင်းလိုက်ပါ Okay ပြောင်းပြီးပြီကျွန်တော်ဒီပုံမှာဆိုရင်ကျွန်တော်ကမှာ foodie ဝတ်ထားတာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ foodie လို့ရေးထားတယ်မှာ black foodie ပေါ့နော်အဲ့နေရာမှာကိုယ်စိတ်ကြိုက်စာသားတွေပြောင်းထည့်လို့ရပါတယ် Okay ကျွန်တော်ကစာရေးပြီးပြီဆိုရင်ကျွန်တော် create ကိုနှိပ်လိုက်ပါသူက15កောက် free လုပ်လို့ရတယ်ဒီဘက်ဘေးမှာကျွန်တော်ကမှာ power 1လေးတွေပေါ့
14ခုပဲကျွန်တော်ရေပေါ့โอเคဒါဆိုပုံလေးရပြီချစ်စရာလေးပါဒီပုံလေးဆိုချစ်စရာလေးပဲကျွန်တော်ဒီပုံလေးကို save မယ်ဆိုရင်ကျွန်တော်ကဒီမှာ download ဆိုနေ့တည်းညပါပြီဒီဗီဒီယိုလေးကကိုယ့်အတွက်အကျိုးရှိရဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးပါဦးအခုကြည့်နေတဲ့လူတွေထဲမှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပေးပါကြည့်ပြီးတာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်